ဝေယွန်းကျိုးမျိုးတော်ကိုဒဏ်ရာအပြည့်နဲ့ရောက်လာတဲ့အခါစမ်းမင်းရန်ကသူ့ကိုတီးတန့်ဆောင်မှာလှုပ်ဝက်ပြုစုပေးခဲ့ပါတယ်ဒါပေမဲ့အံ့ဩစရာကောင်းတာကစစ်သူကြီးလေးဝေယွန်းကျိုးတယောက်နိုးလာတဲ့အခါမင်းကဘာတူလဲငါဘာလို့ဒီရောက်နေတာလဲငါဘာမှမမှတ်မိတော့ဘူးဆိုပြီးမှတ်ဉဏ်တွေပျောက်ဆုံးနေခြင်းအောင်ဆောင်နေတာပဲဖြစ်ပါတယ်စမ်းမင်းရန်ကဝေယွန်းကျိုးတယောက်ရှက်လို့မှတ်ဉဏ်ပျောက်ခြင်းအောင်ဆောင်နေတာကိုရိပ်မိပြီးတန်ရောစင်တို့ကစနောက်လိုက်ပါတယ်ယွန်းကျိုးမင်းငါကိုမမှတ်မိဘူးလားငါကမင်းရဲ့ဇနီးလောက်မင်းရန်လေးမင်းငါကိုလက်ထပ်မယ်လို့ကတိပေးထားလို့ဧကရရှိမှာတောင်းဆိုထားတာမင်းကငါကိုလက်မထက်ချင်လို့အခုလိုလုပ်နေတာလားလို့ပြောလိုက်တဲ့အခါဝေယွန်းကျိုးကလည်းမှတ်ဉဏ်ပျောက်ခြင်းအောင်ဆောင်ရင်းနဲ့စမ်းမင်းရန်စီကအခွင့်ကောင်းယူကအချစ်စကားတွေအတင်းပြောခိုင်းပြီးသူမရဲ့နူးညံ့တဲ့ဂရုစိုက်မှုကိုခံယူပါတော့တယ်တကယ်တော့သူတို့နှစ်ယောက်ဟာငငယ်ကလေးကတယောက်ကိုတယောက်တိတ်တခိုးစိတ်ဝင်စားခဲ့ကြတာဖြစ်ပါတယ်ရက်အနှဲငယ်ကြာမှာတော့ညီလာခံမှာဒဏ်ရာတွေနဲ့စစ်သူကြီးလေးဝေယွန်းကျိုးရောက်လာပြီးစမ်းမင်းရန်နဲ့သူဟာတကယ်ပဲငယ်စဉ်ကလေးကအပြန်လန်ချစ်ကြိုးတွေ့ခဲ့ကြတဲ့ချစ်သူတွေဖြစ်ကြောင်းတက်တည်ထွက်ဆိုပေးပါတယ်ဒါပေမဲ့ကောက်ကျစ်တဲ့လူကျင်ရှင်ကအရှုံးမပေးသေးပဲဒေါသတကြီးနဲ့အရှင်မင်းကြီးစမ်းမင်းရန်ဟာအကျွန်ုပ်နဲ့တကယ်ပတ်သက်ဖူးပါတယ်တက်တည်အနေနဲ့သူမရဲ့ကိုယ်ပေါ်မှာလှုပ်ဝက်တဲ့မဲ့အမှတ်သားရှိပါတယ်ဒါကိုအမျိုးသမီးအရာရှိတွေနဲ့စစ်ဆေးရင်သိနိုင်ပါတယ်လို့အရင်ဘဝကလင်မယားဖြစ်ခဲ့တဲ့အမတ်တညာတွေနဲ့အောက်တန်းကြကြတက်တည်ပြဖို့ကြိုးစားပါတယ်စမ်းမင်းရန်ကလည်းအရှုံးမပေးပဲလူမိသားစုရဲ့လှုပ်ဝက်ချက်ဖြစ်တဲ့လူမိသားစုကအမျိုးသားတွေဟာလက်တန်းနဲ့လက်တူကျွဲအလျားတူညီကြတယ်ဆိုတဲ့အချက်ကိုထုတ်ဖော်ပြောကြပြီးလက်ရှိကုရင်မိဖုရားမွေးထားတဲ့9ယောက်မြောက်မင်းသားလေးဟာဧကရရဲ့တွေးသားမဟုတ်ပဲလူကျင်ရှင်နဲ့ခိုးရလိုက်ပြီးရခဲ့တဲ့တော်ဝင်သွေးနှုတ်ကလေးဖြစ်ကြောင်းနဲ့မွေးဖွားစဉ်ကလည်းတက်တည်တွေကိုတက်ဖြတ်ခဲ့ကြောင်းဖွင့်ချလိုက်ပါတော့ဒယ်ဒီဇလန်ရဲ့အဆက်ကိုကြည့်ချင်ရင်ကုန်းမတ်မှာအဆက်လို့မှန်းခဲ့ပေးပါဗျာ